မြန်မာနှောင်းဝချန်နယ်ကိုအစဉ်တစိုက်အားပေးနားဆင်နေကြတာပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ္ဘာဇလားကောင်းလေးတို့ကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်ဒီကနေ့မှာလည်းပရိသတ်များနားဆင်ရမယ့်ဇလားလေးကတော့စာရေးဆရာအက္ခဆော်ရေးသားထားတဲ့စုံထီကြီးဥပဒါနဲ့ဒီကုန်းမဟုတ်တဲ့ဤကုန်းဇလားလေးကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်ငါတန်မင်းကသူ့ရဲ့အကျင့်စီကိုပြောပြတယ်ဗျဒီလိုလုံးဝမယ်ငထေရှိကိုကျုပ်တို့တားဆီးနိုင်တယ်ပဲထအောင်တော့ငထေရှိကသူ့ဖေရပူတေကိုသွားနှုတ်မှာအသေးကြပဲဒီကရပူတေနိုးလာခဲ့ဒီမြေဖောက်ဘလူးတွေကိုပြက်လက်ဥဆောင်လိုက်မယ်ရပူတေနဲ့မြေဖောက်ဘလူးတွေအားလုံးကျုပ်တို့လူအင်အားနဲ့နိုင်မို့မလွယ်ဘူးဒီတော့အကယ်၍သာရပူတွေပြက်လက်နိုးထလာခဲ့ကျုပ်တို့ဘာလုပ်ကြမလဲဆိုတာကိုတွေးထားရမယ်မင်းကဘလို့တွေးထားလို့လဲဒီနေရာနဲ့ခက်လန်းလမ်းမှာကြိုက်ကလော့ကြိုက်ကလဲ့ဆိုတဲ့ဖျားစီတူတွေရှိတယ်။အဲ့ဒီဇီရီကုန်းတွေကဘလူးတွေပိုင်နေနေပြီပဲ။ဒါပေမဲ့ဒီဘလူးတွေကကောင်းမွန်တဲ့ဘလူးတွေ။ရှေးအကြောင်းပြန်ပြောရရင်ကာကုတန်ဖျားလက်ထက်ကလေးကဒီဘလူးတွေရဲ့ဘလူးမင်းဒေဝရက္ခဘလူးဟာကာကုတန်ဖျားနဲ့တကူးချင်းပြန်ပြီးတော့မှရှုံနေခဲ့တယ်။အဲ့ဒီကနေတစေဒီဘလူးတွေကသူတော်ကောင်းတယောက်တွေကိုချစ်ချင်အားထုတ်လာခဲ့ကြတယ်။ရပူတေကိုချုံနောက်ပိတ်ဆို့တဲ့နေရာမှာလဲဒီဘလူးတွေကကူညီပေးခဲ့ကြတယ်။ဒါကြောင့်မို့အကယ်၍သာရပူတေပြက်လဲနိုးထလာပြီမြေဖို့ဘလူးတွေကိုဥဆောင်ပြီဆိုရင်ကျုပ်တို့ကလည်းဒေဝရက္ခဘလူးမင်းစီကအခုညို့တောင်းဝင်ရလိမ့်မယ်မင်းပြောတာသဘာဝကျပါလေနောက်တစ်ခုကတော့ငထေရှင်ကသူတည်ခဲ့မယ်ဆိုရင်တော့အရေးအဖြစ်နဲ့ဖက်ပြေးဖို့စူးစမ်းအောင်ပါပဲဒီလိုစူးစမ်းဖို့အတွက်တင်းနေရမှာသူဝင်လို့ရတဲ့ခန္ဓာကိုယ်တစ်ခုကိုထိမ့်သိမ့်ထားလိမ့်မယ်ဦးအောင်ရှင်ကပြပြတဲ့လဲနဲ့ငါဝေးစားသမီးမိသက်ကိုသူဖမ်းပြီတဏှာမှာဖွက်ထားတယ်ဒါကြောင့်ကျုပ်တို့လူနှစုခွဲရမယ်တဇူကတော့ဒေဝရက္ခဘလူးမင်းစီကိုသွားပြီးစစ်ကူတောင်းရမယ်ပြီးတော့သူထွက်ပြေးဖို့စီစဉ်ထားတဲ့လူကိုပြန်ရှာဖို့နဲ့တဇူကတော့ငထေရှင်ကိုတိုက်ခိုက်နိုင်နေဖို့ပဲဒီကဦးအောင်ရှင်ကလက်ညှိုးထောက်ပြီးတော့ကောင်းပြီငါတက်ပြင်ဒေဝရက္ခဘလူးမင်းစီကိုငါသွားလိုက်မယ်ဥပဒါလေငါရဲ့တာဝန်ကငထေရှင်ကိုတိုက်ခိုက်နိုင်နေဖို့ဆိုတော့ငါငထေရှင်စီကိုသွားမယ်ဥပဒါနဲ့ကျုံတဲ့ဘာတောင်းဘက်ကိုလှည့်ကြည့်ပြီးဒီတိုက်ပွဲကပြေးထမှာအသေးချာပဲအလက်ကောင်ဒီတော့မင်းတို့နှစ်ယောက်ကဒီကိစ္စမှာဝင်မပါတာကောင်းနေမှာထင်တယ်ဘယ်လိုပြောလိုက်တာလဲဥပဒါရကျုပ်ကမပါလို့ရမလားဗျဘာပဲဖြစ်ဖြစ်မင်းကိုအန်ဒီရမဖြစ်စေချင်တာတော့အမှန်ပဲအလက်ကောင်ရမင်းငါစကားကိုနားထောင်စားမှာဟာကျုပ်လည်းလက်ချင်တဲ့ဥပဒါရဥပဒါကျုပ်ပခုံးကိုတေချာပုတ်လိုက်ပြီးကျုပ်မျက်လုံးတွေကိုစိုက်ကြည့်တယ်တကြီးကိုငါခရီးပေးခဲ့တဲ့အလက်ကောင်မင်းကိုချော့ချော့မွေ့မွေ့နဲ့ရွာကိုပြန်ရောက်အောင်ခေါ်လာခဲ့မယ်လို့ခရီးပေးခဲ့တယ်။ဒါပေမဲ့အခုငါကိုယ်တိုင်ရွာကိုပြန်လိုက်မပို့နိုင်တော့ဘူး။မင်းကတော့မင်းရဲ့မွေးရည်မျိုးကိုပြန်ရမယ်။ကျုပ်လည်းမကျေနပ်တာနဲ့ဥပဒါကိုပြန်ပြောမလို့လုံလိုက်တဲ့အချိန်မှာပဲ။ဥပဒါကကျုပ်မျက်နှာအရှိကိုသူ့လက်ဝါးနဲ့တစ်ချက်ဝှေ့ရင်လိုက်တယ်ဗျ။ဒီအခါကျုပ်ဘယ်လိုကြီးဖြစ်သွားတယ်လဲမသိဘူး။စိတ်ထဲတမျိုးကြီးဖြစ်သွားတယ်ဗျ။ကဲအလက်ကောင်မင်းရွာကိုပြေးရမယ်မင်းအိမ်ကိုရောက်အောင်ပြေးရမယ်ဟုတ်ပြီလားဥပဒါအတာအာနာတန်ပါလုံးနေပြီးတော့ကျုံသားရဲ့မှာပဲ့တည်ထက်တလို့လို့မြည်ဟီးသွားခဲ့တယ်ကျုံရဲ့စိတ်ကငင်းဆန်ခြင်းနဲ့ပြင်မဲ့ကျုံကောင်းကျင်းလိုက်တယ်ဗျဥပဒါဘာတောင်းကိုကြည့်ပြီဘာတောင်းဒီကိစ္စတွေကလည်းမင်းနဲ့မဆိုင်မင်းရဲ့အကိုကြီးအတွက်ငါလက်စားချပေးမယ်မင်းငါ့ကိုတခုခုညီစားကွာအလက်ကောင်ရွာပြန်ရောက်အောင်ပို့ပေးပါစိတ်ချပါဆရာကြီးအားကျုပ်အလက်ကောင်ဘကိုးကိုခေါ်သွားမယ်အဲ့ဒီကနေအညာဆန်တက်မဲ့ရထားပေါ်ဆက်ဆက်တင်ပြလိုက်ပါမယ်ဥပဒါမှားနေတာတွေကိုကြည့်ပြီးကျုပ်ရင်နဲ့ဆွတ်တက်လာတယ်ဗျမသိရင်သူမနေရဲ့ပုံစံတွေကသူတေကနေအကုန်မှားနေတဲ့ပုံစံပဲဗျအလက်ကောင်ရင်ရွာရောက်ရင်ငှက်နွားတွေကိုမင်းယူလိုက်တော့ငှက်အိမ်ငှက်ချန်နဲ့ငှက်ရဲ့လဲတွေကိုလည်းမင်းအတွက်ပေးခဲ့ပဲဒီချန်တွေလဲတွေနွားတွေကိုကောင်းကောင်းထိသိမ့်နိုင်ခဲ့တယ်ဆိုရင်မီတဝန်တကားတော့ကောင်းကောင်းမော်မော်အေးအေးဆေးဆေးရှာစားနိုင်မှာပါကွာဒါကငါမင်းကိုပေးချင်တဲ့လက်ဆောင်ပါပဲဥပဒါဒါဆိုဥပဒါရွာကိုပြန်မလာတော့ဘူးပေါ့ကျုံငူတန်ပါကြီးနဲ့မေးလိုက်တော့ဥပဒါတွေ့ဝေသွားတယ်ဗျပြီးတော့မျက်ရည်တွေပောက်ခနဲ့ကျလာတယ်မိန်းကလေးရဲ့ကိုယ်လုံးနဲ့ဝင်းနေတာဆိုတော့မိန်းမစိတ်တွေစက်နေရဲ့ဆိုပါတော့ပုံမှန်ဆိုရင်ဥပဒါစိတ်ခံစားချက်ကိုရင်ထဲမှာကျိတ်ပြီးမျိုးသိပ်ထားတတ်တဲ့သူဗျအခုကြတော့မိမကိုဖြစ်နေတဲ့အခါစိတ်ခံစားရတဲ့အတိုင်းငုံလွယ်တယ်ထင်ပါ
但咩乌巴达七千米的炮口来那边，对人没有的过来，瀑布呢都下来的。怎么那个？这个路俺没带污水，这呢俺又好变了看法吧？瓜，谁家什么？都有阿叔啦，俺也爱，俺也啥地米呗？卢叔啦，哥啥地我们没搞木的瓜。他说乌巴达变了看法喏，白罗尼那边皮皮，原来哦变了看法喏。伊话瓜，俺可以比吧嘞，俺又要变了看法吧。乌巴达把刀我来这边搞你变来的钱嘛，把刀俺来变米搞你来的。那到就要来毛那炮哥杜兰来收干米。给阿拉讲，大家做瓜，明年俺要变家做农。就我们来接了阿娇个年年米，大妹妹，就这个呢用不出来毛片。乌巴达就过八路来的来嘛，没地了片。把刀啊，格里迪亚哥来塞靠的路苗，就过靠头多嘞。就个来格里迪亚哥，迷茫那个来多的路苗来多米的片。就谁天马了，不要多钱嘛么嘞？乌巴达，就么多钱不？就以后别没水呢。乌巴达呢，走路别没。就表示我黑人女人生了呢，把刀过来，那个来把给下别嘛嘞。把自家的嘴巴，就呢把刀呢打开吃了片。哎你个！杨公安的不够多嘞，水很大路，米也来加几把。搞完马路，路里公的米也来包。把当好路的来来给伢来说没，就是一点龙啊，表了蛮好的。但那走嘞，在大空内都恐怕我母鸡他来拿米。哥可以说，路里得来是来那把呗。就个刚刚在车尾来来了说了，他如果这里没他米有包呀，就罗家来看家嘛。就那面的精彩空难嘛，他里的路掉也吃到骨子里，他们的都吃到个明明净净几片。啊，一个人算嘞，谁一个人路看见见去的？吃在了带酒里说嘞，这抢着抢我到了马路西嘞。吃在了呀，没人那边，他妈穷穿的也不怕。这老西里嘞，吃在我让人家不说了，本来人家白带路骗来说的，啊，小毛进来找嘛。这路啊，路么好呗，不路这里搞骗的吧哟。就烂大比奥巴楼带钱嘛，就别嘛谈你的阿婆家，就过来几天家，阿婆家楼为啥瑞达为他啦，都有几啊不留有几片啊，但那这炮过来几多嘞？下一年为他的路啊不留几的靠嘛呗，这高楼啊路里过进来多，阿高楼不留的骗你一片，就别嘛谈你的把刀来没洗了，该爷那嘛不留那高啊，把刀我拍手他家嘞，阿老高爷，别别了。把刀我来看嘛，不如的讲啊，把刀也没拿过，来点那快看那铁头下来吧哟。白老阿边的来水，把刀老没苗被盔甲打开嘞。就他那个干的，他没留得钱，就被他妈他那个花姐，就也没拿都讲那快看那带起来吧哟。不如也讲那带米的水没，没对，我年纪那带米的老苗看他那样来边。这前面就讲那偷钱带来不了，那老年没家被阿毛家打开嘞。就把一缕红的嫁到了嘛，就努拉开了家，就烂米太熬来点钱嘛，就也小路掉下来嘞。高毛你帮他的乌巴达，就给我开头比了表表你记录一下。乌巴达，包里别搞米嘞，阿龙别上包米了呀。哈哈哈，没养好乌巴达了，天天让我挂。哈，他说看呀，看呀，我天线没。好的，乌巴达哟。但是就陪你要要你要嘞。没有乌巴达没嫁给要了妈妈瓜。给前世了我的龙安的撒家族嘿。就如来他我楼来到他们要家。就这个龙我都得了就能逗他吧哟。就陪那特别奥马来把刀我就逗比我都贪爱他嘞。把刀我刚刚在你我逃脱这里面你的蹦上没边。我提醒啊你就有人来提来比了。那我看你没能力就得边。哎，你老兄你懂嘛呗？米吉啊，东卡大比，米达瑞啊，那钱快超大把了哟。哎，那到奥干呢，交票就得去包拉那边。就到幺女的当个母的得去包嘛。比那马来这边的啊，突突突突的包你呢。我提醒啊，没得也比了，交票就七到那年纪你嘞。给过路路，我要了开呗。没家给米诺阿龙轮来要了没？表表叔叔呢？我提醒啊。都来他的轮 ATR 呢，谁都还只有那头来吧哟。
ဖျားစိန်မှုတော့စိန်သွားကြီးကတတ်မိုက်လောက်တော့ရှိရပြတနင်းလို့ကြောက်ကအကွက်ကွက်တွေပေါ်ပြီးတွေးထားတာငါထေရှင်ကအဲ့ဒီစိန်သွားကိုခုနကကြောက်ဖြာကြီးပေါ်ချပြီမန်းနန်းတွေရွတ်တော့တာပဲဗျဒီခါစိန်သွားကကြောက်ဖြာအပေါ်မှာဂျင်းတလုံးလုံးလဲနေတာဗျစိန်သွားအချွာအောက်ဆိုင်ပြီးတော့လဲနေတာမှမျက်လိုက်တာမှပြောနေတယ်ငါထေရှင်ကလည်းစိန်သွားကိုတေးချစိုက်ကြည့်ပြီမန်းနန်းကြီးလက်ရုပ်နေတော့တာဗျစိန်သ
အကန်တော့ငထီရှင်ဟာတိုက်ဖောက်နေတာပဲဖြစ်မယ်ကြ။ဒါကြောင့်မို့လို့လေသူကဒီစိန်မောင်းဦးတန်းတဲ့ဆရာနဲ့မရအရယူခဲ့တာကိုမျက်စိအရှိမတင်မဲ့စိန်သွားကကြောက်ဖြာအောင်ထိုးဖောက်ပြီးတော့ကျသွားခဲ့တယ်။ငထီရှင်ကစိန်သွားကိုအာရုံစိုက်နေတော့မှကျုပ်ကလည်းကျုပ်ကိုခြိတုပ်ထားတဲ့ကျိုးဘယ်လိုဖြေရမလဲဆိုပြီးရတဲ့လောက်လှောက်ရှားနေမိတယ်။ခဏကြာတော့ဝုန်းကနေအတန်ကြီးပြီးပြီးတော့ကြောက်ဖြာကြီးကအပေါက်ကြီးပေါက်ကျသွားတယ်။အပေါက်ကဆယ်ပေလောက်တော့ရှိမယ်ဗျ။အဝိုင်းပေါက်ကြီးပေါက်သွားပါရောနောက်တော့အပေါက်ထဲကနေလူတွေထွက်လာတယ်လူတွေဆိုရင်မဲ့ဒီလူတွေရဲ့နောက်ကျောင်းမှာပဇင်းတောင်မှန်လို့အတောင်မှန်တွေပါတယ်ကြလူတွေရဲ့အသားလည်းခန့်နေနေပဲလက်ထဲမှာလည်းဓာတ်လက်နဲ့တွေကန်ထားကြသေးတယ်ဒီလိုလူ၉ယောက်တိတိထွက်လာပြီးတော့ကျုပ်တို့ခေါင်းပေါ်မှာပြန်ဝင်နေတာဗျမင်းတို့အခွတ်ချက်ချင်းထွက်သွားကြတာမထွက်သွားရင်မင်းတို့ခေါင်းရှစ်စိတ်ကွဲပြီးတိတ်ရမယ်ဒီလူတွေကပြန်တန်းနေရင်အတန်အကျူတွေနဲ့အော်ဟစ်ပြီးချိတ်ချောက်နေသေးတယ်။ငါတို့ရှင်ကဒီလူတွေကိုတေချာကြည့်။မင်းတို့တိုက်ဆောင်တော့ကမြား။ငါခေါင်းကိုရှစ်စိတ်ခွဲပြတယ်လား။မင်းတို့ပဲခွဲမလား။ငါကပဲမင်းတို့ခေါင်းကိုခွဲရမလားဆိုတာကြိကြသေးတာပေါ့။ငါတို့ရှင်ကခေါင်းပေါင်းကိုဖြည့်လိုက်ပြီးတော့တပတ်ကိုလက်ဘေးမှာပတ်လိုက်တယ်။ဒီခါသူ့ရဲ့ခေါင်းကနေရွှေရအမောက်ရှည်ကြီးတစ်ခုထွက်ပေါ်လာရော။လှန်ကင်ထားတဲ့တိုက်ဆောင်လူပြန်တစ်ယောက်ကငါတို့ရှင်ကိုလှန်နဲ့တအားပြစ်ထုတ်ဖို့ပြက်စင်းလာခဲ့တယ်။ငထေရှင်ကတိုက်ဆောင်ကိုတေချာစောင့်ကြည့်တဲ့အခါတိုက်ဆောင်ကပြန်တန်းလိုက်ရင်ငထေရှင်ရဲ့အနာမရောက်ခင်မှာပဲနေကြီးကဲတခုအစိတ်စိတ်အမှောက်မှာကွဲထွက်သွားတဲ့လိုမျိုးတစစီကွဲပြီးမြေပေါ်ကိုကျသွားခဲ့တယ်။သူကင်ထားတဲ့ကျင်းနဲ့လှုပ်ထားတဲ့လှန်တန်းကြီးတောင်ကြောက်နာကိုချိန်နဲ့ပြုတ်ကျလာပါရော။ကြောက်လေကြောက်ကြောက်နဲ့လှိမ့်ပြီးရှောင်းလိုက်မိတယ်ကြ။တခါလေးကင်ထားတဲ့လူပြန်နှစ်ယောက်ကမိုးဘကနဲ့မြားရိနဲ့ပြစ်ချပါရော။မြားပြန်တွေကတချွင်ချွင်မြည်ပြီးပြေးလာကြပါရော။ဒီကငထေရှင်ရဲ့ခေါင်းမှာအနည်းအားအမောက်ကြီးတစ်ခုပေါ်လာပြီးတော့သူ့ပါးစပ်ထဲကနေငကားနေကြီးတစ်ကောင်ပြန်ထွက်လာခဲ့တယ်။မြားရံတွေကိုအမီးနဲ့ခတ်ထုတ်ပြီးတော့မိုးဝပြန်တက်သွားရင်လူပြန်ကိုအမီးတွေနဲ့လိုက်ရိုက်လိုက်တာပဲ။အမီးချဲမီးတဲ့လူပြန်ရဲ့ကော်လိုကနှစ်ပိုင်းပြက်ကျပြီးမြေပေါ်ကိုပြုတ်ကျလာခဲ့တယ်ဗျ။ပစိန်ကြီးကြီးကန်ထားတဲ့လူပြန်ကငထေရှင်စီကိုအပြေးဝင်သွားပြီးပစိန်နဲ့ခေါင်းကိုပေါက်ချလိုက်တယ်။ဂျင်းကြီးနဲ့အတန်ကြီးမြည်ဟီးသွားပြီးတော့မြေကြီးတွေပါတုန်ခါသွားခဲ့တယ်ဗျ။ဒါပေမဲ့ပစိန်ကငထေရှင်ကိုမထိဘူးငထေရှင်ရဲ့အရှိမအစိမ့်ဟာဘလူးကြီးတကောင်ထွက်လာပြီးပစိန်ကိုလက်နဲ့ညှက်ပြီးဖမ်းထားပါရောဘလူးကြီးကပစိန်ကိုလက်နဲ့ရိုက်ချိုးပြီးလူပြန်ကိုလဝါးဆောင်နဲ့ခုတ်ထည့်လိုက်တဲ့အခါမှာလူပြန်ကတစစီဖြစ်သွားခဲ့တယ်ငထေရှင်လူပြန်တွေနဲ့တိုက်ခတ်နေတဲ့အချိန်မှာကျုပ်လည်းအနားကိုကျလာတဲ့ကျေးလန်နန်ကြီးစီကိုအသာလှည့်လှိမ်သွားပြီးတော့လှန်နန်ရဲ့အသွားနဲ့ကျုပ်လက်ကိုချိန်ထားတဲ့ဥဆန်ကျိုးဆွတ်ပုတ်နေမိတယ်အနန်ကလည်းထက်တယ်ဆိုတော့ဥဇံကျော်ကတဖြည်းဖြည်းနဲ့ဖြွာထွက်လာတယ်ဗျ။ငထေရှင်ကဥပဒါရဲ့ဆောင်းလျှောက်သူ၃ယောက်ကိုထုတ်တော်မူတိုက်ဆောင်လူပြန်တွေကိုစော်လိုက်တာ။ခဏကြာတော့လူပြန်၈ယောက်တိတိတည်ဆုံးသွားပြီ။နောက်ဆုံးလူပြန်တယောက်ပဲကျန်တော့တယ်။အဲ့ဒီလူပြန်ကမိုးပေါ်အတော်မြင့်မြင့်ကနေပြန်တန်းရင်မြေဖောက်တိုက်ပေါက်သွားပြီ။ရခတိုက်ပေါက်သွားပြီ။အဲ့လိုအော်ရင်မိုးပေါ်ကိုတဟုန်တို့ပြန်တက်သွားခဲ့တယ်။ဒီခါငထေရှင်ကသူ့ခါးကြားထဲကတန်လက်ကိုထုတ်ပြီးအဲ့ဒီလူပြန်စီကိုချိန်ယူလိုက်ပါရော။မိုးချင်းတန်ကြီးလိုဂျင်းနဲ့အတန်းထွက်သွားပြီးတန်လက်ထဲကနေရွှေရောင်မြားတန်ရှိတဲ့မြားတစ်ချောင်းနဲ့ပြစ်ထက်လိုက်တယ်။ရွှေရောင်မြားတန်ကမိုးဝော်ပြန်တက်သွားပြီးလူပြန်ရဲ့နောက်ကျောတဲတွေကိုထိတဲ့အခါမှာလူပြန်ကအောက်ကိုပြန်ပြီးပြုတ်ကျလာခဲ့တယ်။မြေပြင်ပေါ်အရှိန်နဲ့ကျပြီးတဲ့အခါမှာလူပြန်ကငထေရှင်ကိုဒေါသတကြီးကြည့်နေတယ်။ဒီအချိန်မှာပဲလူပြန်ရဲ့ခေါင်းကဖျက်သည့်စိတ်ခွဲသလိုရှစ်စိတ်ခွဲပြီးခွန်းကနဲ့ကွဲကြသွားခဲ့တယ်ဗျ။မင်းတို့လောမလောက်လေးမလောက်စားနဲ့အဆွမ်းလောက်နဲ့ငေါ့နိုင်မထင်းတော့လားငထေရှင်ကကျုပ်တို့ကိုကြည့်လိုက်ပြီးတော့လာဟိကောင်လေးတွေတိုက်ကိုတော့ဖောက်ပြီးပြီကျန်တာဆက်လို့ရအောင်ဟဲ့ငထေရှင်ကကျုပ်စီလဝါလှမ်းပြလိုက်တော့ကျုပ်ကတို့လိုလိုပြန်သွားပြီငထေရှင်ရဲ့လက်ထဲကိုရောက်သွားတယ်ငထေရှင်ကကျုပ်ကိုလက်တစ်ဖက်ကဆွဲကင်တယ်ဘာသောကိုလည်းလက်တစ်ဖက်ကဆွဲကင်ပြီးတော့တိုက်ပေါက်ကြီးတွေကိုခုန်ချသွားခဲ့တယ်တိုက်ပေါက်ကြီးကတော်တော်မြင့်လာဗျအောက်မှာလည်းအတော်နဲ့တဲ့တွင်းကြီးပုံစံမျိုးပါပဲ
เลยเรียจ้าลาเรามาเจ้าโดนเนี่ยเอากลุ่มยาวหน่อยมั้ยพี่อ่ะเจ้าโดนเจ้าจ้าเนี่ยหรอด้วยที่เนี่ยเนี่ยงานเนี่ยจะช่วยอาจารย์ไปบีหรอช่วยยังเอากลุ่มเลยเดี๋ยวพี่นั่งมาเลยพี่ช่วยยังเอากลุ่มเลยเดี๋ยวอาจารย์มาเลยพี่ฉันได้ชิลเอาไม่ทันเองเนี่ยที่เสียด้วยเนี่ยเล็บแบบพี่นั่นนี่เลยค่ะช่วยกูเนี่ยตัวน้องงานเนี่ยจะติดตั้งยังไงบ้างล่ะเขยดีสุดเลยอาจารย์มาเนี่ยที่เสียต้องจะเช่าเขาบีหรอเจ้าโดนผ
ตอนนี้เราเต็มยิ่งยามห้องหลุดจ้ะเมื่อที่เชียร์เราเจมี่เตรียมมาเย็บไปตัวเวทาร์ได้ไต่ปอเอี่ยงอยู่ชั่วหลายปีเราตัวเย็บเสียมากระทะไหลเลยแล้วก็ในพิมพ์มีหลายหลายเรื่องสุดยอดเมื่อที่เชียร์ไต่ปอเอาอันเดียวมือดูจ้าเลยจ้ะตอนนี้เจมี่บอกสิหลังชาติลุ่มอยู่จะช่วยจุ๊ยตอนนี้มีกูยากเลยจ้ะช่วยกันเรื่อยๆเมื่อที่เชียร์ไต่ปอเอี่ยงเนี่ยตัวจ้าไปโจ้ไปพี่เราเจมี่บอกกูพิจารณาจ้ะเจมี่มาสุ่ยช่วยกูอภัย
ကိုတေချာခါပြီးကြာကြာနဲ့နာပြန်ဝတ်တယ်။ရောက်ပြီ။နောက်ဆုံးတော့ငါတို့ရောက်လာခဲ့ပြီ။ငထေရှင်ကလက်ဖြောက်တစ်ချက်တီးလိုက်တဲ့အခါသူ့ရဲ့လက်ထက်ကနေမီးလုံးတစ်လုံးဟုန်ကနေထထောက်လာတယ်။အဲ့ဒီမီးလုံးကိုမိုးပေါ်မြှောက်တက်လိုက်တော့မီးလုံးကတဖြည်းဖြည်းကြီးသွားပြီးအပေါ်ပြတ်တက်သွားတယ်ဗျ။မီးလုံးရဲ့အလင်းရောက်ကြောင့်ဂူကြီးတစ်ခုလုံးကိုထင်းထင်းရှားရှားမြင်လိုက်ရတယ်။ဂူဆိုတာထက်ရေရင်းကြီးတစ်ခုနဲ့ပိုပြီးတူနေတယ်ဗျ။ဘေးပပက်လည်းကိုကြောက်ပြားကြီးတွေနဲ့ကာထားပါလေရော။နတ်တာလည်းအတော်နဲ့တယ်။ကျောက်ထဲပေ900လောက်ရှိမြောက်ပုံပဲ။ခုနကကျောက်တို့ဆင်းလာခဲ့တဲ့အပေါက်ကိုဟိုးပေါ်မှာမြင်နေရတယ်ဗျ။ဂူရဲ့ကျမ်းမြေကျောက်တို့အရှိမှာတော့ကြောက်ရုပ်တွေတန်းစီပြီးရှိနေရမှာမနည်းဦးရဲ့။ကြောက်ရုပ်ကြီးတွေရဲ့အလဲမှာလည်းကြောက်ကလက်ကြီးတစ်ခုရှိပြီးကလက်ပေါ်မှာတော့ကြောက်ခေါင်းနှလားကြီးတစ်လုံးရှိရဲ့ဗျ။ငထေရှင်ကမြေကြီးမှာကျနေတဲ့ဖန်ကော်လီလုံးလောက်အရွယ်ဆရှိတဲ့အလုံးလေးကိုကောက်လိုက်တယ်။ဒီလောက်ထက်လာတဲ့စိန်သွားတော်မှဒီတိုက်ကိုဖောက်ရင်ပြက်စီးသွားတယ်တဲ့လားဘာဗျအဲ့ဒါခုနစိန်သွားတယ်လားဟုတ်တယ်ဒီကွာဒီတိုက်ကိုဖောက်နိုင်တာအဲ့ဒီစိန်သွားပဲရှိတာပထမအစစ်အနေနဲ့တော့တိုက်ကိုစိန်သွားတစ်ခုနဲ့ဖောက်ပြီးပြီနောက်တစ်ဆင့်ကတော့နောက်ထပ်စိန်သွားတစ်ခုနဲ့ဟောဟောဟာခေါင်းတလားကြီးကိုဖောက်ရမှာပဲဒါကြောင့်ကိုဒါကြောင့်ခမရစိန်သွားနှစ်ခုစလုံးကိုယူခဲ့တာကိုအစစ်ပေါ့ကွာကြောက်ကိုလှုပ်ပြီးကျက်ကိုလှုပ်ပေးစမ်းညာဟေးအောင်မင်းကငါ့အတွက်အနိုင်ဖဲချက်ပဲကွာမင်းကငါလှုပ်ပေးလို့ဖြစ်မလားဘလို့ဗျအဲ့ဒီဦးသားဒီဆိုတဲ့လူကြီးရဲ့အားနဲ့ချက်ကမင်းလေကွာသူ့မှာတခြားအားနဲ့ချက်မရှိပါနဲ့မင်းဆိုတဲ့ကောင်တော့ရှိတယ်မဟုတ်လားမင်းချိခိုက်မှာဆိုရင် तू ဟာတိတ်ကြောက်တာမင်းတိတ်တာကိုဒီအတိုင်းထိုင်ကြည့်နေပါမလားကွာခမရတော်တော်ရုံမာတဲ့လူပဲခမရကျက်ကိုတက်ပြက်လိုက်စမ်းပါကျောက်ကိုတက်တာခမားဆိုတာဥပါတာတိသွားရင်ခမားကြီးကိုသူဘယ်တော့မှအလုပ်ပေးမှာမဟုတ်တော့ဘူးခမားကိုစုံနေထည့်ပြီးထောင်းတော်လို့ထောင်းပြမှာဟာမင်းကဒီတိုင်းတိသွားလို့ဘာတန်မိုးမှမရှိဘူးကွာစိတ်ချပါမင်းကငါမတက်သေးဘူးမင်းနဲ့ကောင်းကောင်းကစားရအောင်ပါငထေရှင်ကသူ့ခါကြားထဲနှိုက်ပြီးတော့ဒုရီယာစိန်သွားကိုထုတ်လိုက်တယ်အဲ့ဒီစိန်သွားကဦးသိန်းနန်စီယာနဲ့လူယူထားတဲ့စိန်သွားတစ်ခုပေါ့စိန်သွားမင်းအောင်မှာဝန်းလက်နေတယ်ဗျဟဲ့ကောင်ငထေရှင်မင်းလောက်နေရတော့ကိုရတန်းကရက်လိုက်စာမိမအတန်ကြားလို့ကြုံမောကြည့်လိုက်တဲ့အခါမှာချောချောကတန်ဝေးကြီးကန်လို့အောက်ကိုခုန်ဆင်းလာတယ်ဗျခုန်ဆင်းလာတယ်ဆိုပေမဲ့ကြုံကြလာတာမျိုးမဟုတ်ဘူးလေပေါ်မှာဝဲပြန်ပြီးဆင်းလာတာမျိုးနောက်ပြီးတော့ကျောက်တို့အရှင်မလက်မကတ်မှာပဲဆင်းလိုက်တယ်ငထေရှင်ကဥပဒါအမြင်တော့ကြောက်တော့ကြောက်သွားတယ်ဗျဟဲ့ကောင်ငထေရှင်မင်းရောအဆုံးတက်ပေးဖို့ငားလာခဲ့ပြီကွာ။ငထေရှင်ကချော့ချော့အံ့ဩတကြီးနဲ့ကြည့်။ဟာ။ခမည်းတော်မကင်ထားတာ။ကတက်ဖြူသားတန်ဝင်းပါလား။ဟုတ်တယ်ငထေရှင်။ငါဖျက်ပြန်ဖြစ်သွားပြီ။ဟော့ဒီမှာသင်္ကန်း20ကျုံ။ဒီဆဲကျုံမင်းလည်းမင်းမဆွတ်ပြီ။မင်းရောအဝေးစီကိုပုတ်ပြစ်မယ်ကွာ။ငထေရှင်ကကျုပ်ကိုဂုတ်ကနေဆွဲယူပြီးတော့ကြောက်ရွံ့ကြီးတွေဂျားရဲကိုပြေးတယ်။ပြင်းလွှိုင်းကြောက်ရွံ့တယ်သူ့ရဲ့လက်နဲ့ပုတ်ပြီးတော့တခုခုကိုတီတို့ရွတ်လိုက်တယ်။သူ့လက်နဲ့ထိပ်ပြီးရနဲ့ကြောက်ရုပ်ကြီးတွေမှာရှိတဲ့ကြောက်သားကြောက်ဆံတွေကပဲ့ကြပြီ။အထက်ကနေဘလူးကြီးတွေထွက်လာခဲ့တယ်။ဘလူးကြီးဆိုပေမဲ့ကြီးတော့မကြီးဘူးဗျ။အရက်ကတော့တာမန်လူအရက်ထက်တောင်နည်းနည်းတော့ဖြစ်သေးတယ်။ငါးပေမပြည့်တဲ့အရက်လောက်ပေါ့။ကိုလုံးမှာတော့အစင်းရောင်အချေးကုန်နေပါတဲ့ချက်ဝတ်တဲ့စားတွေကိုဝတ်ထားကြတယ်။ငထေရှင်ကကြုတ်ကိုဆွဲပြီးပြေးနောက်ဆုံးအလဲကကြောက်ကလက်ကြီးပေါ်ခုန်တက်လိုက်တယ်ဗျ။ခါကြတန်လက်ကိုဆက်ထုတ်လိုက်ပြီးတော့တဲမြေဖို့ဘလူးတွေ
mấy đồ ngã mẹ bên mày, ai đi lừa ta chào thế chào sao hết, mấy phố bự lưu đi à, mấy chỉ mà cha này cháu ta lừa cổ lên này cả lại cha để xui mày, cháu đông này à tu lừa lừa sẹp rồi, đào này làm này bắt sẹp này, tiền bao tiền phải đào cha để cha, bây giờ lên này nhớ rằng ngô cảnh sẹp bị u ba đào nguyễn lại cha này, u ba đào rồi khát đi đi mày, đào về cái mình chân này cha, bự lưu đi cả ngà u ba đào này bé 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 anh này, bắt sẹp này ở tiền nguyễn khâu ba liu, u ba đào đào về ô nhau bị Blue yêu yêu vào tàu yêu chin nè sáng tù lạy đi. Blue áp bassi mèo nè yi tèn lạy bay. The go lò mi dari chitabi. Mi zai mi gelo bay chu chaba kèdi. Mi gi li a lari a gomi. Mi gi liu piano chaza. Di ka ubada yen nava biani. Blue du gong a lan nè wu tù wario. Ubada tu yu wasi tèn dèm mèo wu lari lan bao. Lan nè a tali pencil lạy đi bia. Lan nè tù rè blue messi nè sighty lạy đi a kama. Ari Blue Gia mi đào rìp chết tavi. Tizazi bay cha bay yon. Jane Blue say gong loga. Uba dao wami ko cha ticha mẹ loma. Uba da la tela mojo alone yi tolai bureau. Ari Blue riko ticha telai dore. Mojo long ale. Blue du gongo tibi dana not a gong seal gong ra bobby. Lai lai tia vi ya. Nia lai dama biom ni net. Nessie dame dreamabe. Blue say gongs alongo mojo ti tavi do a gong long nimon ni chicone. Nó thấy gì hả? Cháu có lời bố anh ấy đâu đâu thấy là nếm ý bạc. Tôi lại thấy tàn lời của mô bọc nhau để mình. Kê, ngài ấy sẽ tìm ở bao lâu nấu thai chả lâu. Giờ nó tất tình chả lâu. Ây lộ ở hệ bí lọ, tàn lời bảo mẹ chí bỏ thua chả lại chả này. Mẹ chí à đã chênh chênh này, ngài lên lọ tự lộ khá nhân bỏ kể đi. Đã chênh này mà bè, cháu có lời chiều bác bác lời hóa nì lời cháu yêu được ở con lông. Cháu ta rồi bác cháu bỏ bí lọ bà lũ lệ phía con mạng. Ở con lông bao lại bà lũ lệ giá trị mẹ bạc. Thì bà lưu rồi ở cổ lông ưu bà ta sử dụng bí mật tỏa trả đấy. Ngài thị xin à xe mùa ở thọc bì, cháu con lo la chi ưu bò đóng lại thọc bì tên lại đấy. Bí đà nè mẹ nè được khô dụ bì, xe mùa nè cháu con lo la chi ưu bò khai nô lệ bìa. Xe mùa chín bông dân lô lệ bè nè bìa yô. Châu gà rô, ưu bà ta bà chế mì lê sơ bì rô bè lê chi nì mì rô đấy. Ưu bà ta bà lưu rồi, em nhá nè tiêu tay khai nì bà yô. Tà bè mẹ bà lưu rồi em nhá rô, cha cha mô tay khai nè yô bìa. Bà lưu rìa ưu bà ta hoàn nguyên phán châu bì rộ, đi gong mò đi gong thật bì hoàn phí tất cả lệ. Ưu bà ta mà tìa mù. Châu ở tàm giới chi nè ổ lại mì đi. Bà lưu rìa ưu bà ta ở bò mà thân nè chả là, tao ngủ tức khu lù rộng phía nè bì bìa. Châu ngay rì huê bì chì nè mì đi. Mà chà kè mà bè, ảnh đi tao ngon lò bà lưu rì chả rì ảnh nì. Ảnh nì ảnh lì nè nè thật là bà lì ổ. Đà phía phía bò bì nì hế là bì rộ, Blue rìa a say bán mìa a bán mìa bia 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 xin thoa phong mẹ ở chỗ này đã tu với nhỉ mà tu của chị u tan hàng ạ xin thoa ở khánh sĩ lùi lại mấy nơi được khu tu tên mấy cái điểm hậu là u ba đã người thi sĩ ở xoan a được khu này làm việc chưa lại được cả người thi sĩ cho con ngồi thi bị lọ người thi sĩ cho con đó cái đấy bị lọ u ba đã lại chị đấy u ba đã ba là như thế gì ạ thì lần này tông miêu xoan này bộ lưu cố làm một lần tất cả tất cả những cái đó về mấy nó bộ lưu nhà cái nó lâu cả rồi phải giờ bây giờ trả tiền nào tiền đây đấy, còn mà, nếu anh này được vợ tên là sáu tiền nào bảo đi, giảm ấy, anh thấy xem này hết rồi ấy, tên là cô Vinh bị lo, u ba ta sử dụng không người mà đấy, bây giờ này, tên là này ông mua bị khâu cha bà liệu, u ba ta lại cái tiếp theo trả về này bây giờ mình khó khăn lại đấy, anh thấy xem à, anh còn đang bị lừa bao cái này phi cha lại đó, u ba ta đang với cô lần đó phải này cái này cái này, chỉ đâu được phải bán này trả về. Một số đủ thao từ lỗ anh ấy đã chết đói đấy. Mà thế xin ạ, mà thì biểu biểu mi lưu bỏ gan này, tan liệu cổ bộ bị phi chăn đi đấy bia. U ba ta nhà nào chịu xong mẹ bị áo gan này áo cổ biến đôi này đấy. Tan liệu này tao với này thi đấy nhà mà, bé bé bố đấy cả tan khé lỗ, ta phi phi ní ấy là bị lo, mi mỏ mi mua lưu đi đâu mà không không thoát lại. Mấy tay à mày, mấy tay ô tay à mày ta đấy. Ê, mấy yên tìm là, ngã yên tìm là sao thì trả đi đâu bỏ hết. Ủa bà ta, chỉ đau cổ bèn thao bì lọ áo gồng bèn đó nè bà. À xa khai bèn bèn lâu nì lè ngờ thị xin nào mà, nhân à chỉ xong mẹ là bì áo gồng bèn đó thay à lì.
ဥပဒါတဖြည်းဖြည်းကုန်းထလာပြီးတော့တောင်ဝဲကိုအာကုံတွန်းထလိုက်တဲ့အခါမှာလေဝော်ပြန်နေတဲ့ငထေးရှင်တယောက်အနောက်ကိုလွတ်ထွက်ပြီးခလန်းလန်းမှကျသွားခဲ့တယ်။အဲ့ဒီတန်လက်ကမင်းရဲ့တန်လက်မဟုတ်ဘူးငထေးရှင်။ဒါကြောင့်မင်းဒီတန်လက်ကိုမတုံးနိုင်ဘူး။တုံးနိုင်လားမတုံးနိုင်လားဆိုတာခမရအောင်ပြမယ်။ငထေးရှင်ကတန်လက်ကိုမိုးပေါ်ပြစ်တင်လိုက်ပါရော။တန်လက်ကသူ့ခေါင်းပေါ်ရောက်တဲ့အချိန်မှာတန်လက်ပွားတွေတစ်ခုပြီးတစ်ခုတိုးတိုးထွက်လာတယ်ဗျ။တန်လက်ပွားတစ်ခု၁၀ခုပွားအဲ့ဒီ၁၀ခုကထက်ပြီး၁၀ခုစီပြန်ပွားတော့မို့တန်လက်တွေရာထောင်ချီအောင်ဖြစ်သွားပြီးငထေရှင်ရဲ့ခေါင်းပေါ်မှာဝင်လက်နေတယ်ငထေရှင်ကဥပဒါကိုလက်ညှိုးထုတ်လိုက်တဲ့အခါတန်လက်တွေကဥပဒါစီကိုဒဇင်းမီဒဇင်းပြေးဝင်လာကြတယ်ဥပဒါလည်းတန်လက်တွေကိုတုတ်တောင်ဝင်းနဲ့ဒဇင်းချင်းစီရိုက်ပုတ်ထုတ်နေတယ်ခမတချောင်းချင်းစီလောက်သာပုတ်ထုတ်နိုင်တာပါကဲအခုပဲတန်လက်အစင်းတရာလှုပ်ထက်လိုက်မယ်လာလို့ရော့ဆိုပြီးငထေရှင်လက်ညှိုးတစ်ချက်အညော့မှာတန်လက်အစင်းတရာကဥပဒါစီကိုပြေးဝင်သွားခဲ့တယ်ဒါပေမဲ့ဥပဒါကိုမထိပဲဥပဒါရဲ့အရှိတဲတဲ့တံတောင်လောက်အလုံးမှာတန်လက်တွေကရက်ကုန်နေဗျငထေရှင်ကမကျေနပ်တာနဲ့ကြံတဲ့တန်လက်တွေအားလုံးကိုပါပြစ်ထက်လိုက်ပါရောအလျာတဝင်းဝင်းနဲ့တန်လက်တွေအကုန်လုံးဥပဒါရဲ့မျက်စိအရှိနောက်မှာရက်တက်နေကြတယ်ဥပဒါမျက်မှောင်ကျုပ်လိုက်တော့သူ့ဦးညွတ်နေတဲ့တန်လက်တွေကဟိုဘက်ကိုပြန်လှည့်ကုန်တယ်ငထေရှင်ကိုပြက်ပြက်မယ်ဆိုတာသိလိုက်ပြီမို့ကျုပ်လဲကြောက်ခေါင်းတလားကြီးအနောက်ကိုလှည့်ချလိုက်တယ်။ထင်းတဲ့အတိုင်းပါပဲ။လေထဲမှာတဝီဝီပြန်ဝဲတဲ့အတန်တွေကြားလိုက်ရပြီးတော့တန်လက်တွေအကုန်လုံးပြေးဝင်လာခဲ့တယ်။ဒါပေမဲ့အဲ့ဒီတန်လက်တွေကကြောက်နေရန်တွေကြောက်ခေါင်းတလားတွေကိုတော့မဖောက်ဘူးကြ။တန်လက်တွေကုံသွားတော့မှကျုပ်လဲခေါင်းထောင်ကြည့်မိတယ်။ဥပဒါလက်ထဲမှာတောင်ဝင်းတစ်ဖက်တန်လက်တစ်ဖက်ကင်နာလို့ပြော။မင်းကတန်လက်တစ်ထောင်ပွားပြတာတော့ကောင်းပါလေ။ဒါပေမဲ့မကောင်းတာတန်လက်အစ်စ်ကိုပါငါစီပြစ်လိုက်မိတာပဲငထေရှင်ပြပြတယ်လဲဖြစ်သွားတယ်ဗျခမကြီးတင့်စန်းဆိုပြီးငထေရှင်ကလက်ကိုမိုးပေါ်ထောင်ပြီးဝှင့်ရမ်းပြလိုက်တဲ့အခါမှာသူ့နောက်မှာအနည်းရောမင်းအကွင်းကြီးတစ်ခုပေါ်လာပြီးတော့အထက်ကနေမင်းကြီးခဲကြီးတွေပြန်ဝဲပြီးထွက်လာတယ်ဖဲ့ရပြန်ရင်ဒီအခါကိုမင်းကြီးခဲမိုးရွာပြစ်မယ်ကွာမင်းဒီထဲမှာလောင်ပြလိုက်စမ်းမင်းကြီးခဲတွေကအနည်းပေါက်ကြီးတွေရနဲ့အများကြီးထွက်လာတယ်ဗျအခုရရာထောင်ကြီးရှိမယ်ထင်တာပဲငထေရှင်ရဲ့အနားမှာမိခဲတွေကစုဝင်နေကြတယ်ဒီကဥပဒါငထေရှင်လှုပ်တလို့တောင်ဝဲကိုမိုးပေါ်စီမြောက်တက်လာပြီးတော့ပပက်လဲအောင်မှွင့်နေသူ့ကောင်းပေါ်မှာမိုးသားတိတ်တိုက်တွေဖြစ်ပေါ်လာခဲ့တယ်တိတ်မကြအောင်ဂူကြီးရဲ့မိုးတွေရွာသွန်းချလိုက်တာငထေရှင်ရဲ့မိခဲတွေအကုန်လုံးမိုးတွေဆုပ်ပြီးတော့တာခဲကြီးတွေဖြစ်ကုန်နေကြမိုးရွာတာကလည်းတဲကြီးမဲကြီးကိုရွာချတာကြဒါပေမဲ့ထူးဆန်းတာကျွတ်တော့အဲ့ဒီမိုးရွာတွေကမစုပ်ဘူးကြကျုပ်ကအနားမှာကြာနေတဲ့တန်လက်ပွားတစ်ခုရဲ့အသွားနဲ့ကျိုးကိုဖျက်လိုက်တဲ့အချိန်မှာကျိုးကတိကင်းနဲ့ပြတ်ထွက်သွားခဲ့တယ်။ဒါနဲ့ဘာတောင်းစီပြေးသွားပြီးတော့ဘာတောင်းရဲ့ကျိုးတွေကိုလည်းဖြည့်ပေးလိုက်တယ်ဗျ။ငထေရှင်ကမရတော့တဲ့အဆုံးသူ့ခေါင်းပေါ်အမောင်ကြီးသုံးခုကိုထောင်းလိုက်တယ်။ပြီးတာနဲ့နှုတ်ကနေငကနီကြီးကိုပြစ်လွတ်လိုက်ပါရော။ငကနီကြီးကဥပဒါစီကိုပြန်တန်းသွားပြီးဥပဒါရဲ့ကုတ်လုံးကိုရစ်ပတ်လိုက်တယ်။တခါတည်းမှာပဲဘလူးစိန်ကြီးထွက်လာပြီးတော့ဥပဒါကိုဖမ်းချုပ်လိုက်ပါရော။ရွှေရောင်အစင်းရှိတဲ့နမရရွှေဆက်ကြာတစ်ခုနဲ့ပြန်တန်းလာပြီးဥပဒါရဲ့ငယ်ထိတ်တဲ့တဲ့ကိုခုတ်ဖြတ်ဖို့လုပ်ပါရောဒီအဖြစ်ကိုငထေရှင်ကအားရပါရရီမောကြီးချစ်နေတယ်ဗျဒါပေမဲ့ရွှေရောင်နမရအနားရောက်တော့ဥပဒါကိုမခုတ်ပဲဥပဒါရဲ့ဗစက်ထဲကိုတွန်းဝင်သွားခဲ့တယ်ဘလူးကြီးကဥပဒါရဲ့နားထဲကိုခုံဝင်သွားပြီးငကားကြီးကဥပဒါရဲ့နှာခေါင်းပေါက်ထဲကိုရှော့ကနေဝင်သွားပါရောဟာဘလို့ဖြစ်တာလဲဘလို့ဖြစ်တာလဲငါပြောမယ်ငထေရှင်ဒီအဆောက်ရှောက်ပုံကိုယ်လေးဆိုတာငါတို့စေစင်မျိုးဆက်လက်ဆက်ကမ်းလာပြီးထိမ့်သိမ့်ခဲ့တဲ့လူတွေကတနည်းအားဖြင့်ပြောရရင်ငါတို့ရဲ့ဘိုးရင်ပွားရင်မင်းရဲ့ပါရင်တွေလို့ဖြစ်နေပြီမိဘတယောက်ကတားသမီးတယောက်ကိုဒုက္ခရောက်အောင်လုပ်နိုင်တယ်ဆိုတာမင်းကြားဘူးလို့လားကပြောရင်ဆိုရင်ငထေရှင်ရဲ့ခေါင်းကအမောင်ကြီးသုံးခုပြောက်ပြီးတော့ဥပဒါရဲ့ခေါင်းမှာပပောက်ပါလေရောဥပဒါငထေရှင်ကိုကြည့်ပြီးမင်းရှောင်းပြီငထေရှင်မင်းရဲ့အရှောင်းမင်းလက်ခံလိုက်ပါမင်းအနေနဲ့ငါ့အောင်နိုင်မှုအကြောင်းမရှိတော့ဘူးမရှုံးဘူးကြောက်ဘယ်တော့မှမရှုံးဘူးဥပဒါငထေရှင်စီကိုခုံဝင်သွားပြီးတော့ငထေရှင်ရဲ့ရင်ဘက်ကိုတောက်ဝင်းနဲ့ရိုက်ချလိုက်တယ်တောက်ဝင်းချက်ထိပ်ပြီးငထေရှင်ကအနောက်ကိုနှုတ်ထွက်သွားခဲ့တယ်ကြောက်ကလက်ကြီးနဲ့တည့်ရပြီးတော့ခွေကင်းနဲ့လဲချသွားခဲ့တယ်ကဲငထေရှင်မင်းရဲ့အရှောင်းကိုအေးအေးဆေးဆေးလက်ခံလိုက်ပါငထေရှင်ကကုန်းထိုင်ကြောက်မရှုံးဘူးကျောက်ဘယ်တော့မှအရှုံးမပေးဘူးဗျငထေရှင်ကဥပဒါစီကိုလက်သီးလက်မောင်းတမ်းပြီးပြေးဝင်လာတယ်
ဥပဒါရဲ့မျက်နှာကိုလက်တီးနဲ့လွှဲပြီးထိုးထည့်လိုက်ပြီမဲ့ဥပဒါအသားလေးရှောင်းနှင်းလိုက်ပြီးသူ့ညာလက်မှာကင်ထားတဲ့တန်လက်ရဲ့အနှောင့်နဲ့မထင်ရှင်းရဲ့ကြောကိုထုထည့်လိုက်တော့တယ်မထင်ရှင်းတယောက်ကြောအထုခံရလို့အရှိုံနှုတ်ထွက်သွားပြီးကြောက်နေရင်ကြီးနဲ့ပြေးဆောင်ပါလေရောမထင်ရှင်းငါ့ကိုအရှုံးပေးတော့မပေးဘူးလုံးဝမပေးဘူးမထင်ရှင်းရပြန်ပြေးလာပြန်တယ်ဒါပေမဲ့သူ့အချင်းတွေကိုကြည့်ရတာမဟန်မှန်သိတာလေဗျဥပဒါငထေရှင်သူ့အနာရောက်လာတော့တာဝန်နဲ့ခြေထောက်ကိုဖြတ်ရိုက်ထက်လိုက်တာငထေရှင်ကအရှိ့ကိုဟတ်ထိုးလဲကြသွားခဲ့တယ်ဒီလိုနဲ့ငထေရှင်ကိုမေးလိုက်ရလိုက်နဲ့ရနေတာဘေးကကြည့်နေတဲ့ကျွတ်တူတော်မှာတော်တော်တနာနေပြီဥပဒါတာဝန်နဲ့ရလိုက်တန်လဲနဲ့ထွန်းလိုက်ပဲဗျနောက်ဆုံးတော့ငထေရှင်ဒူးထောက်ကျသွားခဲ့တယ်ဥပဒါအနာကိုရှောက်လာတဲ့အခါမှာငထေရှင်ကဥပဒါလက်ထက်ကတန်လဲကိုဆွဲယူပြီးဥပဒါကိုတန်လဲနဲ့တစ်ချက်တွတ်ထက်လိုက်တယ်အမတ်တမဲဆိုတော့ဥပဒါငထေရှင်ရဲ့တိုက်ွက်ထိပြီးအနောက်ကိုလွှတ်ထွက်သွားခဲ့တယ်။ဥပဒါကြုံအတန်ရှိန်းနဲ့အွန်လိုင်းပြည်ပြ။ဥပဒါမြေပေါ်လဲကြပြီးတောင်ဝေးကလက်ကနဲ့လွှတ်ထွက်သွားခဲ့တယ်။ဒီအခါရှုံးကျင်ရောင်ဆောင်နေတဲ့ငထေရှင်ကချက်ချင်းမတည့်ရပြီးဥပဒါစီကိုတန်လက်နဲ့ပြေးဝင်လာခဲ့တယ်။ကြောက်ရှုံးပြီလို့ခမားထိနေရမဟုတ်လား။ကြုံရှုံးမှုကြောက်ဆိုတဲ့ကောင်ကဘယ်တော့မှမရှောင်ဘူးကြ။ကြုံလက်လက်ထဲတန်လက်ကင်ထားတာဆိုတော့ငထေရှင်စီကိုပြောင်းဝသွားလိုက်တော့တယ်။ကျုံနဲ့ဘာတောင်းနဲ့ထိုင်နေတဲ့နေရာငထေရှင်ရဲ့ဘေးပိုင်နာဖြစ်နေတာမဟုတ်လား။ကျုံအမြန်ပြောင်းဝသွားပြီးငထေရှင်ရဲ့ညာဘက်နံချားတဲ့ကိုတက်လက်နဲ့တစုံထိုးထက်လိုက်တော့တယ်။ငထေရှင်ကမျက်နှာရှုံ့မဲ့ကြပြီးမြေပေါ်ကိုဒူးထောက်ကျသွားခဲ့တယ်။ကျုံလည်းတက်လက်ကိုပြက်ဆဲနှုတ်လိုက်ပြီးတော့အရှုံငုံသွားတဲ့ငထေရှင်ရဲ့ဇပိုးအောက်ကုံလွှဲခုတ်ချလိုက်တော့တယ်။တက်လက်ကလည်းတော်တော်ထက်တာဆိုတော့ငထေရှင်ခေါင်းကတိကင်းနဲ့ပြုတ်ကျသွားခဲ့တယ်။ခေါင်းပြက်ကြီးကမီးပေါ်မှာနှစ်ပတ်သုံးပတ်လောက်လိုက်နေတယ်။ဥပဒါလဲကြနေ။အလက်ကောင်ဘယ်ဘာတွေရှောင်းလို့နေရလဲ။မင်းတို့ရှောင်းပြီ။တကယ်ရှောင်းတာမင်းတို့ကကျုပ်လည်းတွေ့ဝင်နေမိတယ်။ငထေရှင်ကမင်းတက်လိုက်တာငါမဟုတ်ဘူး။မင်းတက်လိုက်တာမင်းရဲ့အချက်ဆုံးဆိုတဲ့ဥပဒါကြီးကိုပဲကွာ။ကျုပ်မှားပြီဗျာ။ကျုပ်ဒေါသထွက်ထွက်နဲ့ခုတ်ထက်လိုက်တာ။ဥပဒါကိုလုံးကြီးမဟုတ်လား။ဒါကြောင့်ဥပဒါသူကလုံးကိုမထိအောင်ဒုံးနဲ့ရလိုက်တန်လက်အနောက်နဲ့ထုလိုက်လုံနေတာကိုမင်းရဲ့ဥပါဒါသူ့ကိုယ်နဲ့ပြန်ဝင်လို့မရတော့ဘူးကွာသူ့ကိုယ်ကြီးကသိပြီသူ့ကိုယ်ကြီးကခေါင်းပြက်ပြီးသိပြီကွာငထေရှင်ကအသက်နဲ့ကြီးနဲ့អော်ပြီးတာနဲ့သူ့ခေါင်းအောက်ကနေအရေးကြီးတစ်ခုထွက်သွားပြီးမြေပြင်မှာပြေးလွှားနေပါရောဒီချိန်ဥပါဒါရဲ့ကိုရီးယားနေမိမအရေးကလည်းမြေပြင်ပေါ်ရှော့ကနေထွက်လာပြီးတော့ငထေရှင်အရေးမဲကြီးကိုဖမ်းလိုက်တယ်မြေမြမငထေရှင်ရဲ့အရင်နဲ့ငတန်မင်းရဲ့အရေးကိုမြင်နေရတယ်ဗျငတန်မင်းရဲ့အရေးလက်ထဲမှာဓာကြီးတက်လက်ပေါ်လာပြီးငထေရှင်အရေးရဲ့ရင်ဝတ်ကိုထိုးဆိုင်ချလိုက်တယ်ဓာကြီးကငထေရှင်ရဲ့အရေးကိုဖောက်ထွက်သွားပြီးတာနဲ့ငထေရှင်ရဲ့အရေးလည်းပျောက်သွားခဲ့တယ်ငတန်မင်းရဲ့အရေးကကျုပ်တို့ကိုလက်ပြနှုတ်ဆက်ပြီးသူ့အရေးလည်းတဖြည်းဖြည်းမှိန်ဝါးပြီးပျောက်ကွယ်သွားခဲ့တယ်အာလုံးပြီးသွားခဲ့ပါပြီဗျဥပဒါလည်းငုံငွေကြီးထန့်နေပြီကျုပ်ကဥပဒါကိုပွေဖက်လိုက်တယ်ဥပဒါကျောက်အမားတွေပါဗျာဒါတွေအားလုံးကျောက်ရဲ့အမားတွေပါဥပဒါကျောက်ရဲ့ပခုံးကိုပုတ်ရင်မင်းအမားမဟုတ်ပါဘူးအလက်ကောင်ရာမင်းသာငါ့ကိုဝင်မကဲ့ဘူးဆိုရင်အချိန်နဲ့ရတမျိုးဖြစ်သွားနိုင်တယ်မဟုတ်လားငါမင်းကိုအပြစ်မတင်ပါဘူးမင်းကအားလုံးကောင်းဖို့အတွက်လုပ်ခဲ့တာပဲဒါပေမဲ့ဗျာမကြာခင်ခုနှစ်ရက်ပြည့်တော့မယ်ဗျာဥပဒါရဲ့ကိုယ်ခန္ဓာအစစ်ကလည်းပျက်စီးသွားပြီဆိုတော့ဥပဒါဝမ်းနဲ့နေပါနဲ့ကွာလူဆိုတာမွေးတနေ့တစ်တနေ့ပဲကွာဒီချိန်ခူပေါဝကနေဥအောင်ရှင်နဲ့မိသက်ဆင်းလာတယ်သူတို့ကတော့ညလုံးညခေါင်းကောင်းကောင်းနဲ့လူကြီးတယောက်ကဆွဲပြီးပြန်ဆင်းလာတယ်ဗျအားရောက်တော့ဥအောင်ရှင်ကခေါင်းပြက်နေတဲ့ဥပဒါရဲ့ရုပ်အလောင်းကိုကြည့်လိုက်တယ်ဟာဘာတွေဖြစ်ကုန်ပြီလဲမင်းမြင်တဲ့အတိုင်းပဲအောင်ရှင်ဒါနဲ့သူကဘာတူလဲဒီဝရက်ခဘလူမင်းကြီးကလူရောင်ဆောင်ပြီးလိုက်လာတာကွာငတန်မြင်ပြောတာမှန်တယ်ဟိငထေရှင်ကသူ့ရှုံးရင်အရေးအဖြစ်ထွက်ပြေးဖို့ကြံစီထားတာပဲသူကဒီနေရာကနေထွက်ပြေးပြီးတော့မိသက်ရဲ့ကိုခန္ဓာနဲ့ကိုဝင်ဖို့အကြံစီရှိခဲ့ရပဲဘလူမင်းကြီးရဲ့အကူအညီနဲ့မိသက်ကိုပြန်ရှာပြီးခေါ်လာခဲ့ရတာပဲဥပဒါတန်လက်ကြီးကောက်ပြီးဘလူမင်းကြီးကိုပေးလိုက်တယ်ဒီတန်လက်ကိုဘလူးမင်းကြီးထိမ့်သိမ့်ထားတာအကောင်းဆုံးဖြစ်မယ်ထင်ပါတယ်။ကောင်းပါပြီ။ကြောက်သိမ့်ထားလိုက်ပါပဲ။ပြီးတော့ဟောဒီနေရာကြီးကိုလည်းက
chào chào yuri a pier lòng tuyên lại dome. Jodo alo, di wayaka blumia, trin a chia a bò kò dare ya. Biro tuya lenuriani, chào chào yuri nha chavi, trin yu pilai bio. Biro kuya chào bi piao kere. Ke, Jodo pasalo chamle. Mia, india yama bò a lakao ya. Ubata gayo, jem lai dola. Ubata kanka lai de. Dika wanshia. Tami mi da. Tami yuao piame. Yama a page jim shi ore kama. Tami a page jisia, te u tare pianarine. Luruko sepi getting alime. Mita gang gurora bebia. Wanshia, tu le mea brigoli to call chubby. Mita go be like de. Birane ubata bako levi. Ke, the nge jay. Maru baja wo chen yabi. Ubata gale kao nyemi. Wong shi and nako level pianabia. Nima o, Ubata ra peo baja male. Toto ngubo wa. Pia? Nga le kone ye chai teme. Aoshi ya le kone ye chai temam hoda wa. Tiro, do the nge genuia boa du pianabibe. Maru te dorama, tu miari a dra winter wimpum chisi chung. Dajao tota ma nebido. They met him with Sony Roman and Lagan. Havia, Ubata, Barry Bionia, eh? Ubata, Matayavo, Job with him, eh? Ubata, Joey Gorego with me, Sunny Raja. Me, Barry Bionia, and Lagan. Me go, Jill and Nas, Sunny Luja, Matinola. By a day, Biora, meet him, Hola. Connie, a jello, Nago, and Nga, Piamo, and I. Nga, they really go. Ubata, Matayavia, ya. Ubata, they were all. Chodu yao bè duà sò xào bì rò mà lè bìa. Ngà gàn tè yin ngà sùi bò bà lè guà. Dì lào jì lè sò yin mì bà lè. Bà bè pì pì, akù ngà tè yà rò mè sù rà tì rà rò mà. Ngà à bìò lè guà. Dì lò gà jì gà mù duà. Ngà bò tà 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 mà nà jì lò sàng gè lè. Akù lè lò gà jì duà. Ngà à tà nà sàng lò gà mì gè lè. Dì lò ngà bìò bà lè. Chù gà rò mà bìò u bìa. Dì lò gà jì à lù lì à. Ubata lo lo bega rio, but do mamma te ubia. But do a male, a thing may have jujara mamma hoda. Malobao a lakang ya. Go bella gowne sure sura. Bedu titi matiti. Go a tizu magua. Lutetao chimwana, gama kanji me me. Nakong aro lugansubi, chimwaye a laka. Da go lebia go lo nave. A kung hati yame suile. Nalebia ngalone. Dida, nga nasa dinari. Bubanziari machido. Wow, shale. Tania sora a shady bagua. Now, Ludiaga, Piohuria gua. They mago chowny de lusura. Go de bide nawama. Macone bong yamago chalu begua. Go a macona lotaro. Macone bongo yama chowdabo. De gentiao, yes I yede lurisura gajaro. Di wagane su debi. Now ten, Bogone bong warrigo yame sura, de bide luri de gua. Me a lugang tiao ba da ria. Me neng a, ho lunge vang sa di gria. Me a lure go tanan de lao ke ting e. Doka yao du rio go ni bege a mhau la. Da jiao me te vi dua lu. Nao bua yao e le gao ne lu pi me su la. Nga yong ji ba le. Ma bio jia ba ne bia. Chong xie ma te zi gari ma bio jia ba ne. Jo ngu ne mi de bia. Mi ta ka ro ngu ne sui me. Se to ti di nye nye ma be. Tane chou le mi tai ye la ku to bi mi tai ni le wai byo ba wa ha mi ta ka khong kha bi do pe song ne so la ta che khwa khwa bo ma hauk bu la a ko lak kaung ne di lo ka ni ya ma ji de ma phet la de so la ka le ta che ma pyet si bo be ha ni ha ka le phit bi ma ta taung ta ya ya ni ba la mi ya u ba da ma twa ya u ti ke lo u ba da te de so yin taung chou she ma be te ya me Ubata, Jogo, Dicha, Jibi. May now chit him how la laga. The gay chain, Nasa now, la yobi wagua. Naya Nasons and Naro. E. Jenya, de Latin Ababi. May now, Lamishavane. Draw Biama. Naya, Larry, and Mario, Mion, a biggie by. Jo Eder in Melujin. Jo Ubata, Melujine. Naya Nasons and now, la yobi wa laga ya. Elo, Biobiro. Ubata, Uanshi, Bina, my bayer like Debia. Now, the Uanshi, a Congo puppy. Dilo Jaro, Naro digate at this up. D chanting Yeni Balagua. How by a gua? Naro down jar, Dola is a gamma. Do this up so good, Mahola.
Đố tình nghe chênh nụy. Mối yè mối nè mà tư nhìn bị mẹ. Tại yè thêm hả tư lưu tình chạy mẹ sụa lì quá. Ê quá. Bố yên sụ yì bà la dì đang tình hạ lì quá. Tư lưu tình nghe chênh nèo cà rò bà không phải bị dì mò bố sụ yì thật toa kê chả lì. Châu nè mì tên nèo cà rò nhé hình sao lì thuy bùi yì chênh hít khê rò lì. Tư lưu nèo khăn lăn lè yào mà châu cà tư lưu lăn chì. Ú bà thà. Chà nè ú bà thà ch เจเน่เนี่ยจะเฉยๆใจยาวเปลี่ยนละแค่ไม่สัวเลยถ้าบอกว่างาละแค่ว่าไหมงาจะเฉยๆเนาะยาวยาวเปลี่ยนละแค่ว่าไหมทีนี้เนี่ยตัวเจ้าพี่วายเนาะอุบาตาเนี่ยอ้วนเสียงเนาะตั้งไงเจเน่ฮะเบลยาวตัวอะไรสุดละไม่ตียาวหรอกเปล่าเจ้าเลยยาวเปลี่ยนละแค่เลยอุบาตาเนี่ยเลี้ยงรู้ว่าเรื่องกูเจ้ายาแค่เลยอะคือเจ้าตัวนี้เนี่ยช้าอุบาตาเจ้ากูปีแค่เลยเฉยๆเองอะเราเปลี่ยนเปลี่ยนสั่งอะไรแต่จ้าว่าไหม เจ้าลงนี่เลยเลี้ยงรู้สัวเลยอุบาตาปีเกเรเลี้ยงรู้ป่ะมีแต่เนี่ยแหละคือที่ฟงเสด็จสิบาทีเลยมีแต่ก็วางเชิงเสียยาเลี้ยงเจียนยาเรื่องเสร็จแล้วเลี้ยงไม่รอดแต่ท่านเลี้ยงเสียมาอภิวจิพี่นี่เลยเปล่าเจ้าบัวมาอันไม่ยาสอลูดียาโก้พี่ว่าสวยอุบาตาลูกเป็นพี่ว่ามาเป็นเปล่าเจ้าแต่ต้องใจมาไอ้หนาวจ้าเกเรตาเรื่องที่มีเรื่องทุ่งอาเกเรแต่ไม่เจ้าบัวมาคือที่ลงนี่เลยเลี้ยงจิตคู่สิบาทีเลยเปล่า เอร่าพาเลสุโรยาเอาเวลาที่กับกุ๊กกูบีจีเอามาทั้งแต่ดาวไปเจ้าเฉยยาอย่าตลอดกุ๊กกูบีเอามาทั้งยาเอาเวลาเงาเงี้ยจริงที่มีเดียบอะคุ้ยเจ้าแต่ชอบเสียจอมียาเอาเวลาเสียดุเลมชิโรตลอดเจ้าท่านนี่จะกุ๊กกูบีนิสุเลยติงคาราเดียวมันล้อใจนายแม่ตีสองตัวแกบีเจ้าเย่ตาดมีดุเดียวเอาน้องจ้าลูกเลรุยเชนุยควายไปแกบีเจ้าดูยาลีอะไรเอเยนัวลู เวลาเขาตีเรื่อยๆเลยมันเข้าใจไหมเอ็งยังเอาหนี้เนี่ยสังเกตว่าวิศจักรดูแลฟงกันในใจเลยอยากเล็บชุดตัวแกบีบยาแต่แม่เจ้าก็รอหนี้น่ะอยากเที่ยวตัวหนึ่งมีหรือไม่พายมาเขาอยากเที่ยวก็อกของเลี้ยมาทำไมอยากเอาเงินเลี้ยงเงาเงี้ยจริงหนึ่งมีหรือไม่บ้าเจ้าพาลูกเงี้ยจริงหนึ่งสุดละขมยาลูกตีเนี่ยเข้าละเอร่ารออุบาตาจะเนี่ยจะเชื่อใช่ไหม เจ้าตัวยาวเปล่าเมื่อสวีกรีบไปตัวเขยิมเข้าละอุบาตาสุระกรีบไปบีเพื่อได้เรื่องเข้าอุสุระตัวจะเชยเชยเปล่าเมื่อสุระเจ้าก็ติดหนีไปเลยจ้าเจ้าเห็นไหมมาหรอแทบยาวยาวเนี่ยเปล่าเมื่ออุบาตาเนี่ยเนี่ยสั่งหนีเขวารีตัวเปล่าเมื่อตัวนี้ยาวเวทีการเนี่ยเปลี่ยนจบไปหรอกอาญาปายาจะขาดเราตัวปุ้ยไปเช่นนี้ไปเลยจ้าปริเดียวเมื่อเช่นสองที่จีอุบาตาตัวเองอาเซนเลียหรอก ที่มาเป็นพี่สองพ่อแค่ป่าวเนาะน่าเสียอาเป็นแกจ้าเลยปริเดี๋ยวจะอุจินสิโอเจสุทุเบติสิตลอดสายเสียอากาศอะไรเจสุทุเบติสิบาร์เลยเช่ดีเจนั่นเลยก็ที่สับปีเกเรตัวเราจะมาถึงกูไม่เป็นพี่ป่าเลยปริเดี๋ยวเนี่ยอารมณ์เองการเงาเจียเปลี่ยนเจียจะมาเช่นนี้ก็อาศัยทาวราปัสสาวะจ้าป่าวเลยเช่